အဲပေါင်းလောင်ချောင်းတရားကနေပြီးတော့ပေါင်းလောင်ချောင်းကျင်းကိုရောက်ဖို့အတွက်မိုင်အားဖြင့်14မိုင်ဝေးပါတယ်ဒီနေရာကတော့ချောင်းကျင်းလေးရောက်လို့ဆက်သွားလို့မရတော့ပါဘူးဒီနေရာနေပြီးမှအားလုံးရေတံခွန်သွားမယ့်နေရာကိုလမ်းလျှောက်ချီခြင်းအဖွဲကဆက်ပြီးတော့ခြေတက်ပါမယ်ဒါလည်းရအောင်